ချစ်လာစွာသောဆုတောင်းဖို့ညီကိုမောင်မမများကျေးဇူးတော်ဂရုဏာတော်ညီသက်ချင်းမျှော်လင့်ချင်းချစ်ချင်းမေတ္တာနဲ့ပြည့်စုံတဲ့မင်္ဂလာညချမ်းဖြစ်ပါစေတယောက်ချင်းစီကိုလည်းဖျားရှင်သည်ကွယ်ကာဆောင်ပါလျက်ပူဆောင်ပါစေတော်မင်္ဂလာရှိသောဆုတောင်းရအချိန်ပြန်လည်ရောက်ရှိလာပါပြီ ဒီဆုတောင်းရအချိန်ကိုတမန်ကျမ်းစာတစ်ပိုက်ဖတ်လျက်ဆုတောင်းခြင်းဖြင့်အစာပြုကြပါစို့တရားခုနှစ်ခုမြောက်သောစာလံအပိုင်ငယ်23မှ36ခုဖတ်ပါမယ်သင်္ဘောစီးလျက်ပင်လယ်ကိုကူး၍ရေများပေါ်မှလှုပ်ဆောင်သောသူတို့သည်နက်နဲရအရနိုင်ထာဝရဘုရား၏အမှုတော်တို့နှင့်အံ့ဘွယ်သောအမှုတော်တို့ကို ညင်ရကြ၏အမိန်တော်ရှိ၍လေပြင်းမုန်တိုင်းတိုက်သဖြင့်လှိုင်းတဘိုးတို့ကိုထစေ၏မိုးကောင်းကင်တိုင်အောင်တက်လျက်နက်နဲရထဲသို့ဆင်းလျက်တွေ့သောဘေးကြောင့်သူတို့သည်စိတ်ပျက်ကြ၏တလဲလဲသွားလျက်ရစ်မှုသောသူကဲ့သို့တင်းရင်းလျက်နေ၍ညံတိမ်မြုပ်ခြင်းရှိကြ၏ စေခံရသောအခါထာဝရဘုရားကိုအော်ဟစ်၍စေရဒုက္ခတဲကထုတ်ဆောင်တော်မူ၏လေပြင်းကိုပျောက်စေတော်မူ၍လှိုင်းတဘုံများလျင်ငြိမ်ဝတ်ကြ၏ထို့သို့ငြိမ်ဝတ်သောကြောင့်သူတို့သည်ဝမ်းမြောက်ကြ၏အလိုရှိရာသင်္ဘောစိတ်သို့ပို့ဆောင်တော်မူ၏လူသားတို့၌ပြုတော်မူသောဂိယုဏနှင့် အံ့ဘွယ်သောအမှုတော်တို့ကိုထောက်၍ထာဝရဘုရား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေ။ဆုတောင်းဆက်ကြပါစို့။ကောင်းငင်မုန်၌ရှိတော်မူသောအဖာကိုရရှင်ဘုရားပေးတဲ့ညနေခြင်းအချိန်မှာပါမီတို့ဒီကိုရရဲ့ကျေးဇူးတော်ပလင်ရင်းကိုဆုဝေးကာခံတော်ပါမှာတော်လျော်သောမာဇခြင်းကျေးဇူးများကိုတောင်းလျှောက်ပတနာပြုဖို့ ဖြစ်ပါれ။ယနေ့သာမီးတို့ရဲ့အတူတကွဆုတောင်းကြမယ့်အချိန်ဟာကိုရောရဲ့မာဇခြင်းကရုဏာကြောင့်မင်္ဂလာရှိပါれ။ဤမင်္ဂလာရှိသောဆုတောင်းရအချိန်ကိုဝိညာဉ်တော်အားဖြင့်ဦးဆောင်တော်မူပါ။သာမီးတို့ကိုဇာတိအတ္တသဘောဖြင့်ဆုမတောင်းမိဖို့ကြွယ်ကာတော်မူပါ။ ကဲမာတော်မူပါအဖဖျားသခင်ရဲ့ဝိညာဉ်တော်လမ်းပြတဲ့အတိုင်းအလိုတော်ပြည့်စုံဖို့နိုင်ငံတော်တည်ထောင်ဖို့ယံပြည်တော်ကြီးချမ်းသာရာရဖို့ယံဆုတောင်းနိုင်ကြဖို့တယောက်ချင်းစီတို့အားကူမာတော်မူပါယေရှုခရစ်တော်ဘုရား၏မဟာနာမတော်မြတ်၌အစီအစဉ်အစအလယ်အဆုံးကိုဆုတောင်းရဆက်ကအနံပါတဲ့အဖဖျားအာမင် ခုနကပနာမကျမ်းချက်ဖတ်သွားတာဟာဆိုရင်ဒီလေတက်မတော်တွေအတွက်ပင်လယ်ပြင်မှာအလုတ်လုတ်တဲ့သူတွေအတွက်တို့ကျွန်တော်နားလေရတယ်ဒါနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့တချင်းတပုတ်ကိုချီးမွမ်းဖို့ရန်ဖြစ်ပါတယ်တချင်းအမှတ် 48ဖြစ်တယ်တချင်းအမှတ်48ရဲ့ခေါင်းစဉ်ကတော့ကယ်တင်ခြင်းငါစွမ်းကြီးဖျားကျူး English လို့ ကတော့ Eternal Father strong to save ကေတင်အင်္ဂါအင်အားကြီးသောထာဝရအဖဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ရက်တာကကျမတို့ Christmas ကိုကျင်းပခဲ့ကြတယ်တလတာလုံးမှာလည်းပဲဒီ Christmas နဲ့ဆိုင်တဲ့ဓမ္မကျမ်းစာတွေဓမ္မဒေသနာတွေကိုခံယူခဲ့တယ် အဲ့ဒီထဲကနေပြီးတော့ဟေရှာယကိုးချောက်မှာအကြောင်းငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာနာဆက်ရှိလိမ့်မည်နာမတော်မူကအံ့ဩပွေတိုင်ပင်ဘက်တကိုးကြီးသောဘုရားခင်ထာဝရအဖငြိမ်သက်ခြင်းအရှင်ဟုခေါ်ပေါ်သမုတ်ခြင်းကိုခံတော်မူ၏ဒါကြောင့်ဒီနေ့ဆုတောင်းတဲ့အခါမှာကျမတို့ထာဝရအဖကိုကျမတို့ ချီးမွမ်းဖို့ထိုထာဝရအဖရဲ့ဂုဏ်တော်တို့ကိုစင်ခြင်းပြီးတော့
ထိုထာရအဖရဲ့ကေတင်ခြင်းကိုခံစားရဖို့ရန်ဆူတောင်းကြပါမယ်။ဒါကြောင့်ခုချိန်မှာထိုထာရအဖသည်ကေတင်ခြင်းကစွန့်ကြည့်တော်ဖျားဖြစ်ကြောင်းကိုတခြင်းအမှတ်40ရှစ်အားဖြင့်ကျမတို့ချီးမွမ်းကိုးကွယ်ကြပါစို့။ဒီတခြင်းထဲမှာဆိုရင်ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားယေရှုခရစ်တော်ဖျားနဲ့နေရလဟာဖြင့်ယေမျက်နာပေါ်မှာ ဖျားသခင်ကြီးစွာချီးမွမ်းပါれခုနကတပါပလိဖတ်သွားတဲ့ကျမ်းစာထဲမှာဖျားသခင်ဂုဏ်တော်တစ်ခုကသာဝရအဖအားလေကျွန်တော်ကူးကြတဲ့ဖျားသခင်ကျွန်တော်အတွက်ဘရောမမတည်ဘဲနဲ့သာဝရရှိတဲ့အဖြစ်ဖြစ်တယ်ကျမ်းစာထဲမှာဖျားသခင်ဟာ
generally a pain in a pan in general. This is in a Pobiatale, Missy in Nile, Pobiatale. Never do a pia, the king Nile, Pobiatale. That's when they are generally at you look for some bit. Not a being which he was in me, general music, Jerry Lucime, Gilone Lucime, a being which he was in a general. ပြန်ခင်ပြီအတူတကွာလုပ်ဖို့ဆံပဲအနေနဲ့ဒီကနေ့တည်းအောင်ကျွန်တော်အတူရှိတယ်ဒါဒီကနေ့တော့ထာဝရရှိတဲ့ဘုရားအကြောင်းစဉ်းစားခြင်းနဲ့ထာဝရအဖအဲဗလာစင်ဖာဘယ်နော်ထာဝရအဖတခါလေးကျွန်တော်တို့လောကမှာအသက်ရှင်စဉ်မိခင်ဖခင်များတောင်းနေကြတော့ရောက်သွားကြမယ်လောကကြီးတွေကထွက်ခေါ်သွားကြမယ်အဲ့ဒီခါမှာအားငယ်ကြမယ် ကျွန်တော်တို့တချို့မိဘမယ်တွေအတွက်လက်ဆောင်ပေးတယ်ဆိုတော့ကျွန်တော်လည်းပြောတယ်ဟေးကျွန်တော်လည်းမိဘမယ်ဖြစ်ပြီးကျွန်တော်မှာမိဘအဖေမရှိတော့အမေမရှိတော့ဘူးနော်ဆင်မလည်းအဖေအမေမရှိတော့ဘူးဒါပေမဲ့ကျွန်တော်မှာလောကနဲ့ဆိုင်တဲ့အဖေအမေမရှိပါနဲ့ထာဝရအဖရှိနေတယ်အဲ့ဒီအဖကကျွန်တော်တို့ကိုတကယ်ကြီးစိုက်ပါတယ်ယောဟန်အခန်းကြီးယောဟန်ရှင်ယောဟန်ခရစ်ဝင်အခန်းကြီး 17ဆိုရင်ငါသည်တင်လူကိုမိဘမဲ့ဖြစ်စေခြင်းကစွန့်ပြစ်မဟုတ်။မနေ့လောကရဲ့မိဘများကတော့တက်ပြားတရားတရားနဲ့စေအလုံးစုံမနေကြမယ်။တို့ဓမ္မဟောမှာတော့900ရှစ်တထောင်နိဗ္ဗာန်နေတယ်။ကျွန်တော်မိဘတရား80000တောင်းပါနော်။ကောင်းမြတ်နိုင်ငံကိုပြန်သွားကြတယ်။ဒါဖျားသခင်မှာပြောလဲကျွန်တော်တို့မိဘမဲ့ဖြစ်စေခြင်းကစွန့်ပြစ်မဟုတ်။ ดอกกันเนี่ยใส่เนี่ยมีบ่ไม่ရှိတော့ပြင်မဲ့ထာဝရအဖဖျားခင်ရှိနေတယ်ကျွန်တော်ရဲ့အဲ့ဒီဖျားခင်ကထာဝရအဖလို့ပြောပါလေနော်ထာဝရကျွန်တော်အတူရှိနေတဲ့ဖျားခင်ဖြစ်တယ်အဲ့ဒီဖျားကကျွန်တော်မမိဘူးဟိရှာယအနာဂတိကျမ်းအခန်းကြီး59အငယ်15ကိုကြည့်ရင်မိမသည်မိမိဖွာသောသားကိုမတနာသည်တိုင်အောင်မိမိနှုတ်ဆုတငယ်ကိုမေ့လျော့နိုင်တယ်လို့မိကိုလေးမိထားတယ် မြေမီမြာမိခင်များသည်ဖွားတဲ့သားကိုမတနာပေမဲ့နှုတ်ဆွတငယ်တော့မမိလွတ်နိုင်ဘူးကျွန်တော်စကားဝင်ရှိတဲ့ကဘာမီးလောက်သားကောင်ချနေတယ်နှုတ်ဆွကလေးတွေကိုတော့သူတို့မမိနိုင်ဘူးအကယ်၍မိလျော့တော်လဲတင့်ကောင်ကမမိဘူးကျေးဇူးဖျားသခင်ကျွန်တော်မမိဘူးအမြင်နဲ့ကျွန်တော်အတူရှိနေတယ်ဘယ်တော့မှမစွန့်ပြစ်ဘူးလေအဲ့ဒီကောင်းကင်ဘုရားရှိတဲ့ဖျားသခင်ကခုနဟိရှာကိုချမှာပါတဲ့အတိုင်းပဲ အဘဝေကောင်းတဲ့ဖရာကျွန်တော်ဖရာအဘဝေကောင်းတဲ့အရှင်ထာဝရအဖေဖြစ်တယ်ကျွန်တော်တိုင်ပင်လို့ရတယ်မိဘတွေမရှိတော့ပေမဲ့တိုင်ပင်လို့ရတယ်တကူးကြီးတဲ့ဖရာလူမတတ်နိုင်တဲ့အမှုတွေအားလုံးကိုလုပ်ပေးနိုင်တဲ့ဖရာကျွန်တော်တို့အဖေအမေမတတ်နိုင်တဲ့အမှုတွေကိုလုပ်ပေးနိုင်တဲ့ဖရာနောက်တစ်ခါကျွန်တော်ဘာပြီးလဲညီနှစ်ချင်းအရှင်ညီချမ်းမှုလည်းပေးတယ်အကယ်၍ဖြစ်လာရင် ကျွန်တော်ခွဲခွာရတဲ့အခါမှာတကယ်ညီတဲ့ချင်းကိုပေးတယ်နောက်တစ်ခါဒီဖရာကကျွန်တော်အတွက်ထာဝရရှိတယ်ဆိုတာအောစီယာနောက်ဒါကိုသိရင်ခရစ်ယာန်ဘာသာမှာအောစီယာကောင်းတာကဖရာကိုအဖေလို့ခေါ်တာခရစ်ယာန်ဘာသာတကူပဲရှိတယ်ကောင်းကင်ဘုံမှာရှိတော့အဖာတဲ့နောက်ကျွန်တော်အဖကမပြောင်းမလဲတည်တယ်ဟိုးရှေးကဘာဆက်ဆက်စားပြီးတော့နောက်ကဘာဆက်ဆက်တိုင်အောင်ဖရာသခင်ဖြစ်တယ် ခင်ရှုအလေးငါဒီမနေ့ယနေ့နံကလည်းမပြောင်းမလဲအသက်ရှင်တဲ့ဖရာဖြစ်တယ်။တော့တဲ့အဲ့ဒီအဖကလောကမှာရှိနေတဲ့အခါမှာကျွန်တော်တို့ဒီဖရာသခင်ကိုကျွန်တော်ရဲ့ဖခင်အနေနဲ့လေးစားတဲ့အပြင်ကျွန်တော်အရေးကြီးတာကယုံကြည်မှုအမှန်တရားရေးကြည့်ပါတယ်။ဒါကြောင့်တမန်ကျမ်းစာထဲမှာဖရာသခင်ကစစ်တောင်းချက်ပေးတဲ့အခါမှာမဿဲမှာကျွန်တော်သိတဲ့အတိုင်းချက်မှာကောင်းကင်ဘုံ၌ရှိတယ်လို့တော့ကျွန်တော်
ကိုကျွန်တော်တို့ကယူနေဖို့အမှန်တရားရည်ကြည်ပါတယ်။ကောင်းကင်ဘုံမှာရှိတော့ကျွန်တော်တို့အဖာတဲ့ပြီးတော့ဆက်ပြီးတော့ပြောတယ်နာမတော်အားယူသည်လေးမြတ်ခြင်းရှိပါစေတော့ရှင်မတဲ့ကနေ့ချောက်အငယ်ကိုမှာဆိုရင်ဘယ်လိုဆုတောင်းအောင်လဲဆိုဖျားကသုံးနေထားတယ်။ဒါဖျားသခင်ကိုယူသည်ဖို့အမှန်တရားရည်ကြည်ပါတယ်။ဒီခါလေးကျွန်တော်တို့အဖေဆုံပြီးတော့နေဆုဆုရမယုံမသေးလုံမိတာရှိတယ်အထူးသဖြင့်ကျွန်တော်အမှုတော်ဆောင်ရပြီလေတခါလေဖရာသခင်ကိုမယုံမသေးလုံမိတာတွေရှိတယ်။ဒါကြောင့်မန္တကိအနာဂတိကျမ်းခရင်တအငယ်6ကဒီလိုပြောပါတယ်။
Tadi apa aku yudi tadi? Lainnya semua tadi apa aku yudi deh. So yang kau ni mahu sihir piang le, yudi buat ye je deh. Jom ni dekhi aku cawan tadi. Nadi apa malai? Naku abedu yudi tadi. Dekhi malai abedu cawan tadi. Hu kau ni buji sihir tara piang di. Nama dekau mesti memang bido jiprohe doa, mido mu. Tanya kau ni mahu sihir piang dekhi aku, dekhi kredo kalle. Sit down, jadi lihat kau yudi bah. Malaki kalle yudi bah, apa mani? Jono yudi ya me, mayu mudi melibane. Jono liye, mayu mudi kat kali jono payah dek ini mah yang jitu cincin ada, biasa nama sibu. No, tadi ni cincin apa ni? So ni kau maru oh, pelat dek ini, dek kali apa wajah dia? Ah, jono ru chicken jadi lihat naga biasa. No. Tapi adun lo jodih bi, macam yang jitu sih mah, jangan tu dari tabu ye jitu. Macam yang jitu sih mah, jangan lo ya pium bau sudang bau, piad kene adu, piad kene go jodih pium bau, emak dah ye jiba le. Kalau adun pipu piad kene ya, jangan lo go adun sih le. Tapi ini ne sebuda muka sih lari kama oh piaja le. Tapi apinya lo le jitu kama jodih bu, jangan lo dari tabu ye jitu. Dia ho jangan kani Sedang mah, tu kan itu dongsen ni mah cie, engah sengah mah, engah engah sedia mah. Dia ho jang kan itu dongsen ni, engah engah sedia mah suye. Jang muka tinggi sinado, kiri syajua, mau riba san anahai, itulah mewaru sima, ngaco mewung dia pema jabi. Tolong ajar nasi, si kan seni masuk ini, aku mahu muda bijabi. Cucang itu lah mewadu angap itu pihgu, tindi kumis ini niya dolai, cubi itu mungkin saya hu moshi amin jemu. Pihak kenye lu moshi, peridasi ma, itu lah mewadu peridasi, pihak mahu muda lude, belum muda le. Pihak kenye pasal ni makai ni dijaga di coba, pasal tu jengar. Cuma yang zaman saya kena, tu dia tu jengah, juli mila, ayah punggam lah, jiba mah ayah malay, pihak ni tu lah, aku saya lebih lah, no, kena kena terus, komplain dia dok, moshi, semua sih ni no, ada orang doa tak lebih lah, pasal ni mama beri cakap ni, nacing tu, cakap dia yang dia kama, jadi pihak ni cuma ini dalam mili sembilan hari, tapi pihak ni mama beri le, moshi, pihak ni, mii ngaku, ini dah siapa, mungkin dia beri doa jauh. Kenalu, kelihatan leh kena beli mungkin zala ya bu, mina mungkin ya. Tapi yang piat kau jangan balut dengan itu ye, jude bu, emar ya ye cibale. Atau ni amuros sama ni, piat dah. Tapi jangan lupa, tuan muda ni polu biar mian aku tahu biar. Jangan lupa emar amela masanya sama sahro bu. Ah jangan lupa terus sih mah terus macam dia hari sama. Hindu limiria nuhagu terus emar amat amu tahu. Muslim ni kuliah pada masa awal, ini semua jangan ayah pada sabiannya tu faham le, ini payah junsha le ayah le sahaja jah le. Nampak jangan asal jude sebab apa kaya le. Dan dari itu jangan muda sahni tu dia cakap ye juga le. Nampak sendiri cakap lo, ini payah ga sudah ye. Nampak jangan jangan lah dia tua, tapi bising le payah pade. Awak saya kau ni lo, lo kau macam ada seni sih. Kau ni mahu masih dia payah, sit down lu ya le. No sit down ni kalau payah kan cerita bim le. Down ada tahu bim. Sini juga kau ni kan ini seti macam cerita. Kau kan ni. Tapi ni down jalo down ni ya me, sial jalo sialin tu me. Tukar lu kau jalo kau limpu me. Down tu demi dia ya le, sial lu le tu me. Kau tu tu ada tukar lu pun bim me. Biro mah sepi orang. Payah ni ya, logi. Pagi ni ane tu nak kena ini belajar. Tengok luin, pepe di luar. Tadi kan mungu down ye, pepe jauh keu pepe lusi lah. Ngaku down ye, mungu pepe pepe sih lah. Ugu down ye, kimi kau gu pepe pepe sih lah. Pihak yang sepi balik, tengok di. Asupi lebi, ku tadi kau ni ya pepe ye. Kau ni bunga sini dek apa? Si kau ni lulu kau, kau ni yang beulah. Sebab ni jaga si kau tu tu ah, tan sih no bunyi dek. Tahu beulah ni mau belok, mainlah mugi.
ကျွန်တော်ကိုယ်ကလည်းဖျားသခင်ကဆွတ်တောင်းရင်ပြီးတယ်ဖျားဖြစ်တယ်။နောက်ကျွန်တော်တောင်းတာထက်တောင်ရင်အလွန်ထူးခြားတာပြုဖို့လေသူကဆန္ဒရှိတယ်။မဆပ်ပေးနိုင်တယ်။တကူးလည်းရှိတယ်။ဒါဖျားသခင်ကတောင်းကြလို့တောင်းနေရမည်ဆိုပေမဲ့ကျွန်တော်ယုံကြည်သူတွေကမတောင်းကြဘူး။နောက်ဆွတ်တောင်းတဲ့အခါမှာကျွန်တော်တို့တည်တဲ့အတိုင်းပဲချက်ချင်းအဖြေရတာရှိတယ်။ဒါခါလေးနှောက်နေတာရှိတယ်။ဒါခါလေးကျ
ို့အားလျော်စိတ်ပြည့်ခြင်းမရှိတော့ဘူးဘုရားသခင်ကတလောက်တောင်းကြလောက်တောင်းနေရမယ်ရှာရင်ပြီးမယ်မကောင်းတဲ့မိတို့ရဲ့မဆုံလင်းပြီးပါတယ်ဒါလို့ပြီးရင်ငါတာရွေးကောင်းတဲ့အရာပြီးချင်တယ်ပြောရတာနဲ့မတောင်းကြလို့တမန်ကျမ်းစာကဒီလိုရေးပါတယ်ရှင်အခရမေအခန်းကြီး6အငယ်23မှာသူနုနဲ့တင်းတို့ဒီငါကိုအလင်းမမီရကြငါအမကန်စီဒီကတင်းတို့ဒီငိုင်းနာမကိုအမိပြုရဲ့ခမီးတော်မှာတောင်းသမျှတို့ကိုခမီးတော်ဒီပေးတော်မူပြီနော်ခရစ်တော်ရဲ့နာမကိုအမိပြုတော့ခမီးတော်မှာတောင်းရင်တောင်းပြဖျားရင်ပြီးမယ်ဆပ်ပြုပြောတဲ့အရာကယခုတည်းအောင်ငိုင်းနာမကိုအမိပြုရဲ့တင်းတို့ဒီအပေစုအပြမတောင်းကြသည်တကယ်တောင်းကြရတာတောင်းကြည့်ဖျားရင်တကယ်ပေးတာမတောင်းကြသေးဘူးတဲ့တင်းတို့ဝမ်းမြောက်စရာအကြောင်းစုံလင်စီခြင်းကတောင်းကြလို့သူတို့တောင်းရင်ရကြလိမ့်မည်ဒီကနေ့ဝနေ့ချင်းနေခံစားနေရတယ်နောက်ကျတိုင်းပြည်အတွက်ပဲဖြစ်ဖြစ်အတင်းတော်အတွက်ပဲဖြစ်ဖြစ်မိသားစုအတွက်ပဲဖြစ်ဖြစ်တူးချင်းအတွက်ပဲဖြစ်ဖြစ်ဝနေ့ချင်းနေလူတွေကြုံနေရတယ်တူးချင်းမိမိတို့ရဲ့အစီမပြေမှုတွေအပြတ်တော်၎င်းမိမိတို့ရဲ့အားနည်းခြင်းအတွက်တော်၎င်းအစီမပြေဖြစ်တယ်အတင်းတော်လူအချင်းတွေအများကြီးရှိတယ်တိုင်းပြည်ကတော့အများကြီးပြောစရာမလိုတော့ဘူးအဲ့ဒီအတွက်ဘုရားသခင်ကိုတကယ်တောင်းကြည့်ပါဒါကြတော့အားမလျှော့ပဲအခုဒီဇင်ဘာလရဲ့နောက်ဆုံးရက်ကလေးကိုရောက်လာကြပြီအားမလျှော့ပဲကြဆက်စစ်တောင်းရင်ဘုရားသခင်ကပြောလဲဝမ်းမြောက်စရာအကြောင်းစုံလင်စေဖို့ကျွန်တော်မိသားစုအတွက်ပဲမဟုတ်ဘူးကျွန်တော်အသင်းတော်အတွက်ပဲမဟုတ်ဘူးကျွန်တော်အတိုင်းဝိုင်းဆွေမျိုးအတွက်ပဲမဟုတ်ဘူးကျွန်တော်တိုင်းပြည်ကြီးတစ်ခုလုံးဝမ်းမြောက်စရာအကြောင်းစုံလင်စေဖို့ကျွန်တော်ဆုတောင်းဖို့များအားမရှိဘဲနဲ့ဆုတောင်းကြပါစို့သခင်ပြားပြောပါလေသူရွေးကောက်တဲ့လူတွေကအားမရှိစိတ်မပြတ်ပဲနော်ဘုရားသခင်အဟေးပြဆုတောင်းရင်းနဲ့ဘုရားသခင်ကလည်းအလင်းအမြန်စီရင်ပေးမယ်2022ခုထဲမှာတိုင်းပြည်ပြည်သားတဲ့အားလုံးဝမ်းမြောက်စရာဖြစ်ဖို့ဘုရားသခင်ကတောင်းပါတဲ့ငါမင်းတို့ပြီးချင်တယ်ဆက်ပြီးတော့အားမရှိဘဲဆုတောင်းရင်ကျွန်တော်ယုံကြည်ပါတယ်မကြတော့ဘူးကျွန်တော်အလုံးဝမ်းမြောက်စရာစုံလင်ဖို့ဘုရားသခင်ခွင့်ပေးပါတော့မယ်သူကဲသို့ဘုရားသခင်ယုံကြည်မျှော်လင့်ပြီးကျွန်တော်ဂတိထားတဲ့ဘုရားသခင်ဆက်ပြီးတော့အားမရှိဘဲဆုတောင်းကြပါစို့အာမင်ဇာနာရဲ့နှုတ်ကပတ်တော်ပေါ်မှာကျမတို့ဘုရားသခင်တူးချင်းကိုပြောတဲ့အရာတွေအတွေ့ဝင်ချစရာရှိရင်ဝင်ချမယ်တောင်းခံစရာရှိရင်တောင်းခံမယ်ဒီညမှာကျမအနည်းငယ်လေးဖြည့်ဆွတ်ပြီးတော့ပြောချင်တာတော့ဘုရားသခင်ကိုယူသေးပါဆိုပြီးတော့ဆရာကနှုတ်ကပတ်တော်နဲ့ဝင်ငါသွားတယ်။ကျမတို့ဟာဘုရားသခင်ကိုယူသေးတဲ့အတိုင်းမယူသေးဘူး။အခြားသောဘာသာမှရှိတဲ့တက်ဝင်ယုံကြည်သူတို့ဟာသူတို့ကိုးကွယ်တဲ့ဘုရားကိုအင်မတန်အယူအသေးပေးတယ်ဆိုတာကျမတို့တွေ့ရပါတယ်။ဖျားရှိခိုးတဲ့အခါမှလေးတိချာပစ်တိုင်းပြတော့လက်အုပ်တွေချီပြတော့အချိန်အကြာကြီးပဲသူတို့နေတယ်အစ္စလမ်ဘာသာဝင်တွေဆိုရင်ကျွန်မကြည့်တဲ့အခါမှဖျားကိုတိတ်ယူသေးတာတွေ့ရတခါတည်းပြတ်ဝတ်ပြီးတော့သူတို့ကိုးကွယ်ကြတယ်သို့တော်ညာလည်းပဲအသက်ရှင်တော်မူသောဖျားကြီးမြတ်၍ကြောက်မွက်ဖွယ်ကောင်းသောဖျားကိုကိုးကွယ်တဲ့ကျွန်မတို့တွေဆူတောင်းတဲ့အခါမှာကျမတို့နေတဲ့ပုံစံမျိုးကျမတို့ပြန်စဉ်းစားကြည့်ပါဆူတောင်းတဲ့အခါမှာမယုံမသေးတဲ့အမှုရာနဲ့เนาะကျမတို့တွေပြီးတော့တစ်ခါကလေးလက်တွေကိုလည်းခြေပြစ်လက်ပြစ်ကြည့်လို့ပြီးတော့ကျမတို့ဆူတောင်းနေဒါဟာဆိုရင်ခုနပြောသွားတယ်လို့ပဲအခြားသောဘာသာဝင်တွေရှိမှကျမတို့ရဲ့ဖီးယားသခင်အပေါ်မှာဆက်ဆံခြင်းကိုးကွယ်ခြင်းတွေဟာအမြဲတမ်းအယုသေးတန်နေဆိုတာတွေ့ရတယ်။ကျမတို့အသင်းတော်ရဲ့အသင်းအဖဆရာကြီးဖြစ်တဲ့ဆရာတော်ဦးအေးကိုလေးဆိုရင်
suit down me, so you panaku cho, bro, let o go de chachi, bro. Me, dame, you days are suit down me. The game, a chado, durishima, imitan gown, a bunt at the pit, the jump. You did a sing, you did a hope body. No, do the let a moo yan it, you did jinha, a chado, duri jamale. อลินเนี่ยปုံသက်ติဖြစ်တဲ့အတွက်ကြောင့်ဒီအရာအတွက်ပါကျမတို့ဝန်ချတောင်းမှာပြီတော့ကျမတို့ကိုယ်ကိုဖျားခင်ပြုပြင်ပေးပါလို့စကကြပါစို့အခုချိန်မှတူဦးချင်းကျမတို့ဖျားယနေ့ကြားနာတဲ့နှုတ်ကပတ်တော်ပေါ့နော်ဒီအဖဟာကျမတို့ဘယ်လိုချစ်လဲဘယ်လိုကွယ်ကားလဲဘယ်လိုစောင့်ရှောက်လဲအဲ့ဒါတွေအတွက်လဲကျမတို့ဂျေဇုတော်ကိုချီးမွမ်းပြီတော့အဖကိုကိုးကွယ်ကြပါစို့ ကောင်းငင်ဘုံနဲ့ရှိတော်မူသောအဖဖျားယနေ့ညချမ်းမှာကြားရတဲ့ဓမ္မဒေသနာအတွေ့ဓမ္မကျမ်းစာများအတွေ့ကိုရောဖျားကိုကျေးဇူးတင်ပါတယ်အဖဖျားရဲ့တာမီဖျားချင်းကြောင့်တာမီတို့ဒီအဖရဲ့ကျေးဇူးတော်ပလင်ရင်ကိုအချိန်မရွေးဝင်ထွက်သွာလာရတဲ့ကောင်းကြီးအခွင့်တူးကိုလည်းခံရတဲ့အတွေ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ် အဖသည်မိမိရဲ့တာသမီတို့ဘယ်တော့မှမမေ့ဘူးဘယ်တော့ခါမှမစွန့်လွတ်ဘူးဆိုတာတွေကိုလည်းပြန်ပြီးတော့နှလုံးသွင်းရတဲ့အတွက်ကြောင့်ဂျေဇူးတော်မြတ်ကိုချီးမွမ်းပါတယ်အဖသည်ရှေးကပါအဆက်ဆက်မှာစရွေနောက်ကပါဆက်ဆက်တိုင်အောင်တဆူသီးသောဖျားမပြောင်းမလဲသောဖျားသခင်တာသမီတို့ပေါ်မှာချစ်တယ်မြတ်တာတာသမီတို့လက်ခံခြင်းသည်လည်းဘယ်တော့ခါမှမပြောင်းလဲတဲ့ တတ်မှတည်တော်မြတ်တာနှင့်အောဘွေရမြတ်တာဖြင့်ချစ်တဲ့အတွက်ကြောင့်လဲဂျေဇူးတော်တို့ကိုချီးမွမ်းကြပါ၏။ဖဖျားသခင်ကိုတော်သည်အဖဖြစ်သလိုကြီးမြတ်၍ကြောက်မဲ့ဖွယ်ကောင်းတော်မူသောဖျားသခင်လည်းဖြစ်ပါတယ်။ကောင်းကင်မြင့်သည်တဲ့ကိုတော်သည်သာ၍ကြီးမြင့်တော်မူ၏။သာသမီတို့သည်ကြောင်းမှရှိသောဆရာသမားတွေယုံမှရှိသော အထက်အရာရှိတွေနိုင်ငံမှာရှိသောအုပ်ချုပ်သူတွေကိုယူသည်လေးစားကြလို့ပဲအဖဖျားသခင်ကိုတိုး၍သာ၍ယူသည်သက်တော်သူတွေဖြစ်ဖို့ရန်တွင်သင်ပေးပါ။ချိန်ဖန်များစွာသာသမီတို့သည်အဖဖျားရဲ့ရှေ့တော်ကိုလာတဲ့အခါမှာမယူသေးသောစိတ်နှလုံးကြောက်ရွံ့ခြင်းမရှိသောစိတ်နှလုံးအဖဖျားသခင်ကိုမထီမဲ့မြင်ပြုသောကိုဟန်အမှုအရာများနှင့် ကိုယ်괴ဓာတွေကိုလည်းကိုရိုရှင်ဖျားမြင်တော်မူပါတယ်အဖဖြစ်သောကြောင့်ယင်းဤနိုင်သောအခွင့်အရေးရှိသောညာလည်းပဲအကြီးမြတ်ဆုံးသောအမြင့်ဆုံးသောဖျားသခင်ဖြစ်ကြောင်းကိုနှလုံးသွင်း၍အဖဖျားသခင်ကိုယိုသေးသောကိုဟန်အမှုရာနှလုံးသားနှင့်အစင်းတိုးဝင်ချင်ကကြတဲ့အဖရဲ့တာသမီများဖြစ်စေတော်မူပါအဖဖျားသခင်ကို ကြောင်ရွံ့ရမယ်ကြောင်ရွံ့ဖို့လေအဖဖျားသခင်သည်အလိုတော်ရှိပါတယ်ထို့သောကြောင်ရွံ့တဲ့အခါမှာကြောင်ရွံ့နေတဲ့ယိုသည်လေးစားခြင်းသည်တွဲဖဲ၍လာတော့ကြောင့်ချစ်ကြည်ညိုခြင်းသည်လည်းတွဲဖဲ၍လာတော့ကြောင့်အဖဖျားသခင်ကိုနှုတ်ပတ်တော်မှာလာတဲ့အတိုင်းပဲကြောင်ရွံ့၍တုန်လှုပ်ကြတဲ့အခါမှာအဖဖျားသခင်သည်သားမီးတို့ရဲ့ခိုးလုံရဖြစ်မိဟူသောနှုတ်ကပတ်တော်အရ ကိုယ်တော်ကိုကိုယ်ွယ်တဲ့အခါမှာကိုယ်တော်နဲ့ပြောဆိုပြုမှုတဲ့အခါမှာကြောက်ရွံ့ယိုသည်လေးစားကြည်ညိုသောနှလုံးသားများဖြစ်ဖို့ပြုပြင်ပေးတော်မူပါ။ဖဖျားကိုယ်တော်သည်သားမီးတို့ရဲ့လိုအပ်ချက်အလုံးစုံတို့ကိုသိ၍မာဇနိုင်သောယေဟောဝါယိယေထာဝရဖျားဖြစ်တော်မူပါလေ။သားမီးတို့နဲ့အတူမြဲတမ်းရှိသောယေဟောဝါရှာမာဖြစ်တော်မူပါလေ။ဖဖျားခင်ကိုယ်တော်သည်သားမီးတို့၏
ตอดิงจีผิดတော်မူသောယေဟောဝါရုဟီဖြစ်တော်မူပါသည်။ပါမီတို့အားအောင်မြင်ခြင်းအခွင့်ကိုပေးတော်မူသောကွဲကားတော်မူသောယေဟောဝါနိတိဖြစ်တော်မူပါသည်။အနာကိုဖြစ်စေ၍အနာကိုငြိမ်းစေသောယေဟောဝါရာဖာဖြစ်တော်မူပါသည်။ပါမီတို့အားငြိမ်သက်ခြင်းကိုပေးတော်မူသောယေဟောဝါရှလုံဖြစ်တော်မူပါသည်။ပါမီတို့ကိုဖြောင့်မတ်စေတော်မူသောဖြောင့်မတ်ခြင်း၏အရှင်ယေဟောဝါဇေဒကနုဖြစ်တော်မူပါသည်။ သန့်ရှင်းစေတော်မူသောယေဟောဝါမဂ္ဂဒက်ဖြစ်တော်မူပါ၏။အဖဖျားသခင်ကိုသာသမီတို့ကိုးကွယ်ကြပါ၏။အဖဖျားသခင်ကိုချီးမွမ်းကြပါ၏။အဖပေါ်မှာမယိုသေးပြုခဲ့သောအပြစ်အလုံးစုံကိုဟန်အမှုရာစိတ်နှလုံးအကြံအစီစိတ်ခံစားမှုလှုပ်ရှားမှုလုံးစုံတို့အတွက်ဝန်ချတောင်းပန်ပါ၏။အသက်တာမှာ အဖဖျားသခင်ကိုအမြဲတမ်းချစ်ကြောက်ယူသည့်လေးစားရွေ့အသက်ရှင်သောသာသမီများအဖမျက်နာတော်ကိုရှာသောအဖကိုနာခံသောအဖဖျားသခင်ကိုကိုးစားသောသာသမီများဖြစ်အံ့ငါအစဉ်ပြုပြင်တော်မူပါအဖဖျားသခင်ကိုဦးထိပ်ထား၍အဖဖျားသခင်အလိုရှိသောအရာကိုသာလျှင်လိုချင်သောနှလုံးသားများဖြစ်ဖို့ရန်ပြုပြင်တော်မူပါမည်အကြောင်းနှင့်မိခဲ့သူသောအချိန်၏ရင်ဆိုင်ရပါလေစေ။ အဖဖျားသခင်ကိုကိုးကွယ်တော်အဖဖျားသခင်ကိုတန်တရားကင်းတော်အဖဖျားသခင်ကိုချီးမွမ်းတော်သာသမီများဖြစ်ဖို့အစဉ်လမ်းပြပို့ဆောင်မဆတော်မူပါမည်အကြောင်းယေရှုခရစ်တော်ဖျားဤနာမတော်၌အသက်တာအသီးသီးတို့ကိုဆက်ကအနံ့ကြပါ၏အဖဖျားအာမင်ကျမတို့သည် သခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အဖြစ်ယုံကြည်တဲ့အခါမှာကောင်းကင်ဘုရားဖျားသခင်ရဲ့သားမိများဖျားသလိုပဲယနေ့အမိမြမပြည်ကြီးမှာတန်ပေါင်းများစွာသောသူတို့သည်လည်းယေရှုခရစ်တော်အားဖြင့်ပျောက်ဆုံးသောသူတွေဘဝနှင့်ဖျားသားမိဖြစ်ဖျားသခင်ရင်ခွင်တော်တဲကိုပြန်လည်ရောက်ရှိလာဖို့ရန်အတွက်ဇာကနေပြီးတော့ဆုတောင်းပေးမှဖြစ်ပါလေ။ ကောင်းကင်ဘုံ၌ရှိတော်မူသောဖခင်မြေကြီးပေါ်မှာတင်းတို့နှစ်ယောက်တုံးရတူတဲ့ဘောချင်းတူပြီးစစ်တောင်းရင်တင်းတို့လည်းမင်္ဂလာရှိမယ်တင်းတို့စစ်တောင်းတာကိုနားထောင်မယ်လို့မိန့်တော်မူသောကိုရိုရှင်သည်ဘယင်တကားရဲ့ဘယင်အရှင်တကားရဲ့အရှင်ဖခင်တကားရဲ့ဖခင်ဖြစ်ပါလေအာမင်သူဖခင်ရှိတော်မှောက်တွင်ကျွန်တော်တို့ပြတ်ဖို့လေယူတယ်လေ ကိုစီဝိညာဉ်သုံးပါးစလုံးလေစားလက်ရှိတယ်မှာကိုပြင်ကြပါယူဖျာကိုရှင်မိမ္မာတဲ့အတိုင်းပဲသူဉာဏ်ပြင်မှာရှိတော့သူတို့ကိုလည်းငါပိုင်သေးတယ်လို့ပြောပါရစေ။ကျွန်တော်သူဉာဏ်ပြင်မှာရှိနေတဲ့သူများအတွက်ကျွန်တော်အထူးပဲဆုတောင်းပါတယ်။များစွာသောကိုရုကိုယုံကြည်သောသူတို့သည်ဤဝင်လေးတရားကိုဟောပြောလက်ရှိပါတယ်။ တို့အတွင်ဤလောကကိုအစိုးရတဲ့မင်းသည်သူသူများရဲ့ဉာဏ်မျက်စိကိုကွယ်စေပြီးတော့ခရစ်တော်ရဲ့ဤဝင်လေးတရားဖြစ်တဲ့ဘုရားသခင်ရဲ့ဘုံတရားနဲ့တည်ဟူသောခရစ်တော်၏ဘုံတရားနှင့်ပြည့်စုံသောဤဝင်လေးတရားအကြောင်းသည်အလင်းကိုမပြေးစေခြင်းကဤလောကကိုအစိုးရသောဘုရားသည်သူတို့ဉာဏ်မျက်စိကိုကွယ်စေတယ်လို့ကျမ်းစာလာတဲ့အတိုင်းပဲ သူညံမျက်စိကိုကိုယ်စင်နေတဲ့ဤလောကနဲ့အဆူရတဲ့ဘုရားကိုသခင်ရှုနာမ၌ကျွန်စီတာဖေရှင်းပါလေပါအာမင်ညံမျက်စိများပွင့်လင်းလက်ထာဝရဘုရားကိုပတ်နာပြုသောသူရှိပြလို့ဒီကယ်တင်ရှင်သို့ရောက်ပြီဆိုတဲ့ဂတိတော်ကိုယုံလက်ထိုဘုရားကိုယုံကြည်လက်ကိုယ်ကိုယ်နဲ့ပတ်နာပြုခြင်းအပြင်လောကီနဲ့ဆိုင်တဲ့ဒုက္ခအဝါကတော့၎င်းတမလူနဲ့ဆိုင်တဲ့အလုံးကြောက်စရာကောင်းတဲ့ အပြစ်ဒဏ်ခံခြင်းတို့သောအပင်ငယ်ရသလကောက်လွတ်မြောက်ပါမည်အကြောင်းထိုသူတို့အတွက်ကျွန်တော်မေတ္တာပို့ဆုတောင်းပေးပါတယ်မြန်မာနိုင်ငံဒီခရစ်တော်ဒီမြန်မာနိုင်ငံအတွက်ဖြစ်လာသည့်တဲ့အောင်တန်ရှင်သောဝိညာဉ်တော်ဖျားစင်တဲ့၍ကောင်းကြီးပေးတော်ပါအာမင်သူတို့ဒီခိုင်မာပြီးတော့သူတို့နှလုံးသားများသည်လည်းအချင်းဤသောစင်ခြင်းတွေးခေါ်ခြင်းနဲ့ပြည့်လည်ရှိပါလေ သူတို့ကိုယ်ွယ်တဲ့အရာသည်တကယ်ပဲအသက်ရှင်လို့သူမကယ်တင်တဲ့အကြောင်းလဲသူတို့သိပေမဲ့ဆဲပြီးတော့သူတို့ကိုယ်ွယ်ဝတ်ပြုတယ်ယူသည်
ခတ်သွားကြနေပါလေအဖာသူကြောင့်အဖာဖျားသခင်အာနာအဖြစ်လုံးလို့လည်းမရပါမှန်ပါဘူးတကူးနဲ့လည်းလုံးလို့မရပါဝိညာဉ်တော်လုံးမှာဖြစ်ပြီးတော့ဖြစ်တော့ကြဝိညာဉ်တော်ဖျားစင်တဲ့ကြောက်ရွံ့လေဝိညာဉ်တော်ရောက်လာရင်သူအပြစ်ကိုသူမြင်လာမှာဖြစ်ပါလေအပြစ်ကင်းခြင်းတတ္တကိုရလာမှာဖြစ်ပါလေကိုရောရဲ့တရားစီရင်ကိုလည်းတည်ပြီးတော့လွတ်မြောက်ခြင်းရမှာဖြစ်ပါလေတရားသူတို့ကြံပြီးမှရှိတော့ ตัวอธิธิโดยเนี่ยญาณเมษีကိုกวยနေတဲ့ဤလောကရဲ့အဆူရဖရားကိုကောင်းကင်ကြီးမြေကြီးကိုဖန်ဆင်းတဲ့အရှင်ဘုရင်တကားရဲ့ဘုရင်အရှင်တကားရဲ့အရှင်ဖြစ်တော်ကိုရှင်နာမ၌ကျွန်တော်စီးကြပါတယ်ဖာအာမင်ညာမြေစီယာပုလင်းလေကိုရှင်ကိုကယ်တင်မရှင်ဖြစ်ယုံကြည်လက်ခံခြင်းအားဖြင့်ယခုဘုရားမှာကိုရောပြင်ဆင်ထားတဲ့စီးတင်အမျိုးမျိုးနဲ့ มหาจีรณีကိုခံစားရပြီးဤလောကကြီးရဲ့ထွက်သွားတဲ့အခါမှာလဲကိုရရှင်ဘုရားကပြင်ဆင်ပေးတဲ့စัจ java လည်းတန်မှုဖြတ်လို့မရတဲ့တန်မှုရှိတဲ့အသက်ဝင်ကယ်တင်ခြင်းကြီးစုကိုလဲသူတို့အသေးသေးတို့ဒီခံစားစွန့်စားနိုင်ဖို့ရသူတို့အတွက်ချစ်ပြီးတော့သူတို့အတွက်လက်ဝါးကနေမှာအသေးခံပြီးတော့သုံးရမြောက်တဲ့နေမှာရှင်ပြန်ထမြောက်တော်မူသောကယ်တင်ပိုင်ရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ယုံကြည်စွာ ကျေးဇူးတော်ကိုချီးမွမ်းလေဆုတောင်းအနံ့ကြပါလေဖဖေ။အာမင်။သခင်ယေရှုဖျားပြောပါတယ်။တခိုးဒီခိုးချင်းတတ်ချင်းဖြက်စီချင်းငါလာတယ်။ငါမူကားသူတို့ဒီအသက်လွတ်ရုံမျှမကအထူးသဖြင့်အသက်နှင့်ပြည့်စုံစေချင်းငါလာတယ်။ဒီနေ့အမိမြမာနိုင်ငံတော်ကြီးမှာမနဲ့ရဲ့လက်ရည်ကိုကျွန်တော်တို့လုံရက်တွေကိုထင်ရှားစွာမြင်နေရပြီးတော့ပြည်သူပြည်သားတို့ဟာ ပူဆွေးတော့ကရောက်လာတယ်။ကြောက်ရွံ့ထိတ်လန့်တုန်လှုပ်ရတယ်။မာနကိုစီးတားကြလို့သူဒီတင်တို့ထံကနေထွက်သွားလိမ့်မယ်။ဖျားခင်သားတော်ဒီမာနအမှုရာတို့ကိုပယ်ဖြတ်ခြင်းကပေါ်ထွန်းတော်မူတယ်။ထို့သားတော်ဒီကျမတို့ရဲ့နှလုံးသားထဲမှာရှိတော့ကြောင့်ထို့ပယ်ဖြတ်ခြင်းအမှုကိုဒီမှာရှိတဲ့ညီကိုမောင်နှမတွေနဲ့ကျမတို့တွေလှုပ်ဆောင်နိုင်တယ်။ဒါကြောင့်ဆုတောင်းခြင်းအားဖြင့်ကျမတို့ဖယ်ဖြတ
Sakajavasu. Gang in Monashi Dom Dopa, Cody Cochin, Tachin, Piersi Jin, Lena Muda, Piosu Jin, a Pippin, Susue Jindo Pit, a Mimia Mabido, Jigo, Pepon, Songani, Biro, Luamo yet, do yet. Low yet they have, they are, Biro, time to be darudi. ကျေကွဲဝမ်းနဲ့ကြောက်ရွံ့တုန်လှုပ်ထိတ်လန့်ခြင်းကနေကေတင်ဖို့ရန်ကိုရရှင်သည်ကြွလာတော်မူသောကြောင့်အထူးသဖြင့်ဤခရစ်မတ်အခါသမယမှာယေရှုခရစ်တော်ကိုနှလုံးသားထဲမှာရရှိထားသောကျွန်တော်တို့မတို့သည်တိုင်းသူပြည်သားများချမ်းသာရရမည်အကြောင်းမာနရဲ့ဖြစ်စီတဲ့လောက်ရပြီကနေလွတ်မြောက်ပါမည်ကြောင့်အဖဖျားသခင်ရဲ့ခြေတော်ရင်းမှာတိုးရှိုးတောင်းပန်ကြပါれဖာ ဖျားသခင်တိုင်းသူပြည်သားတို့ကိုအကြည့်ရှုကြတော်မူပါအထူးသဖြင့်သူတို့ကိုမာနအာပူဇော်ပတ်တာပြီးတော့ဖြစ်စီခြင်းအမျိုးမျိုးကိုလှောက်ဆောင်နေတဲ့အာရမလူတွေရဲ့လက်ထဲကနေတိုင်းသူပြည်သားအပေါင်းတို့အားကွဲကားတော်မူပါကောင်းကင်တမန်တို့အားစေလွတ်တော်မူ၍ကိုရောဖျားဆောင်လျှောက်တော်မူပါယခုအခါမှာနေရောညရောလေရင်ဝေဟင်ကနေပြီးတော့လက်နဲ့ကြီးများနဲ့ပြစ်ခတ်ဖြစ်စီခြင်းတွေ လက်နဲ့ကြီးအမျိုးမျိုးတုံးပြီးတော့မြေပြင်ကနေပြစ်ခတ်ဖြစ်စီခြင်းတွေခြေရွာတွေအိမ်တွေကိုမီးရှို့ခြင်းတွေလူတွေကိုအရှင်လက်လက်မီးသက်မီးရှို့ဖြစ်စီခြင်းတွေကိုကိုရောမြင်တော်မူပါတယ်ဖဖျားသခင်ဤပါမီပေါင်းတို့အားတိုင်းသူပြည်သားပေါင်းတို့အားအကြည့်ရှုကြွားတော်မူပါတနာတော်မူပါကယ်မတော်မူပါစစ်မဲ့ဘေးဒဏ်ကြောင့် ခိုလုံရမေဖြစ်နေတဲ့သူတွေကိုအကြည့်အရှုကြွားတော်မူပါ။ပြန်စရာနေအိမ်ကြီးရွာတွေမရှိသောသူတို့ကိုကိုရရှင်အောင်းမေ၍ကယ်တင်တော်မူပါ။စစ်ဘေးရှောင်ပြီးတော့နေဖို့နေရာစားဖို့အစာဝတ်ဖို့အင်ကြီးခြုံဖို့ဆောင်မဆာ၍စေးဝါးတွေလိုအပ်နေသောဆစ်ရှောင်ပြည်သူတို့ကိုအောင်းမေ၍ဤလိုအပ်သမျှတို့ကိုယေဟောဝါရှိရေထာဝရဖျား ဖြစ်စီပေးတော်မူပါအလုံများလက်မဲ့ဖြစ်သွားပြီးတော့အခုခါမှာစာဝတ်နေရေးအင်မတန်ချက်တင်နေကြတဲ့တိုင်းသူပြည်သားတန်းပေါင်းများစွာတို့ကိုလည်းကိုရရှင်အောင်းမေ၍ကြွေးတော်မူပါ
ဆေးရုံဆေးခန်းတွေမှာတော့၎င်းအိမ်တွေမှာတော့၎င်းယောဂနှိမ့်ဆက်ခြင်းကိုခံရတော့သူအပေါင်းတို့ကိုအကြည့်ရှုကြွား၍အနာငိမ့်စီတော့လက်တော်ကိုဆက်၍ချမ်းသာပြီးတော့မူပါဖျာချစ်ခင်သူများနဲ့တေခွဲရှင်ခွဲခွဲပြီးတော့ဝမ်းနေကြည်ခွဲနေရတဲ့မိခင်ဖခင်သားသမီးညီကိုအမလုံးမမိတ်ဆွေတငယ်ချင်းအပေါင်းတို့ရဲ့နှလုံးသားတွေကိုလည်းကိုရောတသက်ချင်းပေးပါ သူတို့ရဲ့နာကျင်ခြင်းတွေစိတ်ဓာတ်ရာရခြင်းတွေကိုယ်ဓာတ်ရာရခြင်းတွေမိသားစုဝင်တွေကိုထာဝရဆုံးရှုံးရခြင်းတွေသူတို့မျက်ရည်များကိုတုပ်ပေးတော်မူပါသခင်ဖေဟာသူတို့နှလုံးသားဓာတ်ရာတို့ကိုကုပေးတော်မူပါကိုရောဖေဟာဒီတော်လံရေးကြီးမှာခန္ဓာပေါင်းစုံကနေပါဝင်နေကြသောသာသမီကြီးနဲ့အပေါင်းတို့ကိုအောင်းနေတော်မူပါအုတ်ချုပ်ရေးခန္ဓာမှာပါဝင်နေတော်သူတွေ မိမိတို့တတ်နိုင်တဲ့ဘက်ကနေခုခံကာကွယ်တော်လှန်နေကြတဲ့သူတွေပရဟိတလုပ်ငန်းအဖြစ်တိုင်းသူပြည်သားတွေကိုစောင့်ရှောက်နေကြတဲ့သူတွေအဖွဲ့အစည်းတွေအာခံခြင်းအဖြစ်ပါဝင်နေကြတဲ့သူတို့ကိုလည်းကိုရရှင်အောင်းမိတော်မူ၍တရားဥချင်းတဖွဲ့ချင်းစီမှာလိုအပ်နေသောဉာဏ်ပညာတို့ကိုပေးတော်မူပါ အုတ်ချုပ်ချင်းမှာပါဝင်နေသောသူတို့အားဉာဏ်ပညာနဲ့အကောင်းဆုံးသောမဟာဗျူဟာနိဗ္ဗာန်ရေနဲ့ဟန်ချက်ညီညီအလုံးလက်တွဲဆောင်ရွက်နိုင်ဖို့ကိုရရှင်ဖျားကောင်းချီးပေးတော်မူပါခွန်အားပေးတော်မူပါလုံခြုံမှုကိုပေးသနာတော်မူပါခတ်သိမ်းသောစင်ရဲသေးကနေကိုတော်သားလေးလွတ်မြောက်နိုင်သောကြောင့်ကိုတော်ကိုပတ္ထနာပြုကြပါ၏ဖဖျားသခင်သည်ကြားတော်မူသောကြောင့် ဂျေစုတင်နေတင်တို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလောယခုတိုင်အောင်မတောင်းသေးဘူးဆိုပြီးတော့အဖဖျားသခင်သည်မချစ်မရဲဖြစ်ရပါတယ်ယနေ့သားသမီးတို့တောင်းကြပါတယ်နေ့ရောညရောတောင်းကြပါတယ်ထိုပထနာတို့သည်ရှေတော်မှောက်သို့ရောက်၍တန်ရှင်းရနှံ့သာပေါင်းဖြင့်ခံယူပြီးတော့ကိုရောဖျားအမိမြမာပြည်တော်ကြီးကိုအလင်းအမြန်ချမ်းသာပေးတော်မူပါအလင်းအမြန်ငြိမ်းချမ်းမှုကိုပေးပါအလင်းအမြန်ပြန်လည်၍တည်ဆ
jaro mudi tai maza bi phet chang ko yong chi le jesu do ro ko chi ma ga yesu phya than do pa ma na ma ro nai taw shao cha ba yi apha phya amen yin nei nya ni ko man ma ri atu du ga su taung ja le patana ro ha tan shin ya nan da paung ke so phya ke shi ro ko yak bi yin nei nya atu du ga su taung chin ko jamaro yana bo yan atwe the chin ma 335 phit par de thu myat la do gadi do ju phya thake ha jamaro twe imitan thu myat la de gadi do ri go pe tha de so ra go jamaro nalon twin pro di gadi do ri go swae kan ye takin phya nai wa myauk pi ro myo lin chin ne jamaro set pro atet shin cha ya aw myo lin le wa myauk me ခု ခက်တန်းနေရတဲ့ဒုက္ခခံရကာလမှာသခင်ဖျားရဲ့ခွန်အားနဲ့ကျမတို့သီးခံပြီးတော့အဆက်မပြတ်ဆူတောင်းခြင်းအပြင်ကောင်းကင်ဘုံမှာပို့ထားတဲ့ဓမ္မမင်္ဂလာမျိုးမျိုးတို့ကိုပြတော်ကြီးပေါ်မှာခြာယူကြပါစို့ဒီသခင်ကိုသီးဆိုပြီးတဲ့အခါမှာဆရာတော်ကကောင်းကြီးပေးခြင်းအပြင်ဒီညအစည်းအဝေးအစီအစဉ်ကိုရုပ်သိမ်းပါမယ်တယောက်ချင်းစီတော်ညီကိုမန္တမာရုနဲ့မိသားစုအဖွဲ့အပေါင်းကိုဖျားခင်ကောင်းကြီး
Shinga, di do ta.
21 ခုနှစ်တွင်တိမ်ပြီပိသားများနှလုံးနာရသည့်တင်အောင်အမင်္ဂလာကြီးသည်2022ခြေသို့မကူးရောက်ပင်ကျွန်တော်တို့သည်အားမလျော့စိတ်မပြေပဲဆုတောင်းကြည်အားဖြင့်ကိုရရှင်ဤကျွန်တော်ဘက်ကအလင်းများစီရင်ပေးတာကိုမြင်ပြီးတော့တန်တူပိသားအားလုံးဝမ်းမြောက်စရာအကြောင်းစုံလင်စေဖို့ရန်အဘဝအမှုကိုတပါးဒေတာပြုတော်မူသောမနေ့ယနေ့နာကာလမပြောင်းလဲအသက်ရှင်တော်မူသောတရားတဲ့ဘက်ကနေစီရင်ပြီးတော့ဘုရားသခင်ဒီကျွန်တော်နိုင်ငံကြီးနေနိုင်ငံသူနိုင်ငံသားအားလုံးကိုကောင်းချီးပေး၍ဆောင်မကြည့်ရှိပါစေတော်အာမင်ကျွန်တော်တို့ဘုမကုလိုရဲ့ရှင်မျက်နာအလင်းတော်ကိုဆွလဲကျွန်တော်တို့အားဂယုဏဂျေစုပြုတော်မူပါစေတော်အာမင်ကျွန်တော်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော်အာမင်ခမည်းတော်ဖျားသခင်ရဲ့မြတ်တာတော်သာတို့ယေရှုခရစ်တော်ရဲ့ကြည်စုတော်နှင့်တန်ရှင်သောဝိညာဉ်တော်ဖျားရဲ့မိဟာပွေခြင်းကြည်စုအပေါင်းတို့သည်အမိမြန်မာနိုင်ငံကြီးအပေါ်သို့၎င်းအာမနစိတ်မပြတ်ပဲဆုတောင်းကုန်ကြသောဆုတောင်းဖို့အသီးသီးအပေါ်တဲ့၎င်းသူနည်းဆက်ဆိုင်သောမိသားစုများရှင်မျိုးများအသင်းတော်အသီးသီးပေါ်တဲ့၎င်းယခုအချိန်မှစ၍ကာလအစဉ်မြဲတည်ရောက်တည်ရှိဒီနေပါစေတည်းအာမင်အာမင်